စနေသင်းရဲ့ကွင်းလယ်လူရန်စီဂိုသွင်းယူနိုင်ပါကတိတ်မချခင်အချိန်တွင်နမဲကျော်ပုပ်ကူများတိတ်ဆုံးလေးရှိတာကြောင့်သတင်းမီဒီယာများကရန်စီရဲ့ဂိုသွင်းယူမှုကိုနမဲကျော်များအတွက်သေမိတ်လို့တင်စားခဲ့ကြပါတယ်။အစပိုင်းမှာသတင်းမထားမိခဲ့တော့လေ၄ရက်လောက်တိတ်ဆုံးခဲ့ချိန်မှာရန်စီရဲ့ကြိမ်စာလို့ပရိသတ်တွေကသမုတ်ခဲ့ကြပါတယ်။ရန်စီကလက်ရှိချိန်ဒီတွင်းကို62ကိုတွင်းယူထားပြီးရန်စီကိုတွင်းယူပြီးသက်ဆုံးရှုံးခဲ့တဲ့အထင်ကြီးပုံကိုရေတွက်ဟာ10နှစ်တာကာလအတွင်း16ဝန်းကျင်ရှိလာခဲ့ပြီဖြစ်ပါတယ်။2015ခုနှစ်မှာရန်စီကသူ့ရဲ့ကြိမ်စာနဲ့ပတ်သက်ပြီးအင်တာဗျူးတစ်ခုမှာအထိပယ်မရှိတဲ့သတင်းတချို့ကျွန်တော်ကြားခဲ့ရတယ်။ကျွန်တော်ကိုတွင်းပြီးတိုင်းလူတယောက်တည်တယ်တဲ့။ကျွန်တော်ကိုတွင်းလိုက်ပြီးတိတ်မကြခင်အချိန်မှာလူတွေဘသူတည်မလဲဆိုတာစောင့်ကြည့်နေကြတယ်။ဒါအချိန်မမြင့်တဲ့ကောလာဟာလတွေပါလို့ဖွင့်ဟပြောဆိုခဲ့ပါတယ်။ကျိန်စာကိုစတင်မိခဲ့တဲ့သူကတော့အမေရိကန်အထက်လွှတ်တော်အမတ်ကနေဒီပဲဖြစ်ပါတယ်။ရန်စီဟာ2009ခုနှစ်ဩဂုတ်လ28ရက်နေ့စပါးသင်းတဲ့ပွဲစဉ်မှာတွင်းကိုတကိုတွင်းယူပေးခဲ့ပြီး3ရက်အကြာမှာပဲတက်ကနေဒီကွယ်လွန်ခဲ့တာဖြစ်ပါတယ်။2017ခုနှစ်မေလ1ရက်နေ့မှာကစားခဲ့တဲ့မန်ချက်စတာယူနိုက်တက်အသင်းရဲ့ပွဲစဉ်မှာလည်းရန်စီဂိုးတွင်းယူနိုင်ခဲ့ပြီးသူဂိုးတွင်းယူပြီးနောက်တစ်ရက်အကြာမှာအကေဒါအချမ်းမဲ့ခေါင်းဆောင်အိုစမာပင်လာရင်တိတ်ဆုံးခဲ့ရပါတယ်။2017ခုနှစ်အောက်တိုဘာလအတွင်းကစားခဲ့တဲ့ပွဲစဉ်နှစ်ပွဲမှာလည်းရန်စီဂိုးတွင်းယူနိုင်ခဲ့ပြီးအပယ်ရဲ့ပဲကန်ရှင်စတီဂျိုဟာသူဂိုးတွင်းယူပြီး3ရက်အကြာမှာတိတ်ဆုံးခဲ့သလိုလီဘရားခေါင်းဆောင်ဂဒါဖီကလည်းရန်စီဂိုးတွင်းယူပြီးနောက်တစ်ရက်မှာပဲတိတ်ဆုံးခဲ့တာပါ။ရန်စီရဲ့ကြိမ်စာကဒီလောက်နဲ့မရက်သွားပါဘူး2012ခုနှစ်ဖေဖော်ဝါရီလတွင်ကစားခဲ့တဲ့ဆန်ဒါလန်အသင်းရဲ့ပွဲစဉ်မှာဂိုးသွင်းယူပြီးနောက်12နာရီအကြာမှာတည်တံ့ရှင်ဝက်စတီဟူစတန်2013ခုနှစ်မက်ရှလာ21ရက်နေ့မှာဝေးအသင်းအတွက်ဂိုးသွင်းယူပြီးနောက်တရက်အကြာမှာဘတ်စကတ်ဘောအကျော်မော်ရေးဝီလျံနဲ့ရုရှားပီလျံနာဘောရစ်ဘီရီဇော့ဗက်စကီတို့ကွယ်လွန်ခဲ့ပါတယ်2013ခုနှစ်နိုဝင်ဘာ30ရက်နေ့ကာရီအသင်းနဲ့လီဘလာပွဲစဉ်မှာဂိုးသွင်းယူပြီးနောက်6နာရီအကြာမှာတော့နာမည်ကျော်ဖတ်စန်ဖျူရီယပ်စ်ကမင်းသားပေါ့ဘောကာတကယ်စီဒန်ဖြစ်ပြီးသိဆုံးခဲ့ပါတယ်။2014ခုနှစ်ဩဂတ်လ10ရက်နေ့မန်ချက်စတာစီးတီးအသင်းရဲ့ community တိုင်းပွဲစဉ်မှာရန်စီယာခြေပါကိုတကိုးသွင်းယူနိုင်ခဲ့ပြီးနောက်တစ်ရက်အကြာမှာတော့နာမည်ကျော်ဟာသားတယောက်ဆောင်ရော်ဘီဝီလျံကွယ်လွန်ခဲ့ပါတယ်။2016ခုနှစ်ဇန်နဝါရီလအတွင်းမှာလည်းရန်စီယာဆန်နလန်လီဗာပူးအသင်းနဲ့ကစားခဲ့တဲ့ပွဲစဉ်တွေမှာဂိုးသွင်းယူနိုင်ခဲ့ပြီးသူဂိုးသွင်းပြီးနောက်တစ်ရက်အကြာမှာပဲတေးသန့်ရှင်ဒီဘက်ဘိုဝီနဲ့နာမည်ကျော်တရုတ်ဆောင်အလန်ရစ်မန်တို့တည်ဆုံးခဲ့ပါတယ်။ရန်စီဂိုးသွင်းယူမှုကြောင့်တင်မိတ်ကြခဲ့တဲ့သူတွေကဒီလောက်နဲ့တွေမရက်သွားပါဘူး။2016ခုနှစ်မက်ရှလာမှာအမေရိကန်တမ်မရာဂရောနက်စီရီဂန်2019နိုဝင်ဘာလမှာကမ္ဘာအသက်ရှည်ဆုံးအဖို့အစရေးခရစ်စတယ်2018ခုနှစ်မက်ရှလာမှာစတီဗင်ဟော့ကင်း2018ခုနှစ်ဧပြီလမှာအရစ်ဘရစ်စတိုတို့ဟာရန်စီဂိုးသွင်းယူပြီး52နာရီအကြာမှာပဲတည်ဆုံးခဲ့တာဖြစ်ပါတယ်။